ပြည်ထောင်စုနယ်မြေနေပြည်တော်ပုပ္ပတတိမြို့နယ်ပြန်ချိုင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှမတန်ဆွမ်းသူများ၏အခွင့်အရေးဆိုင်ရာအသိပညာပေးတော်လျှို့ကိုယနေ့နေ့နောက်ပိုင်းကပြည်သူ့စာကြီးတိုင်း၌ကျင်းပခဲ့ပါသည်ရှင်။အဆိုပါတော်လျှို့တွင်မတန်ဆွမ်းသူများ၏အခွင့်အရေးနှင့်ဥပဒေများကိုကြေကြေပြန့်ပြန့်သိရှိစေရန်ရည်ရွယ်၍ပုပ္ပတတိမြို့နယ်ပြန်ချိုင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရာရှိဒေါသနာလေးနှင့်တရားလွတ်တော်ရှိနေဆရာမဒေါ်ဝင်းဝင်းဤတို့ကဆွေးနွေးဆောင်ရွက်ခဲ့ပါတယ်ရှင်။ဒီနေ့ပြုလုပ်တဲ့မတန်ဆွမ်းသူအခွင့်အရေးဆိုင်ရာဥပဒေပေါ့နော်အသိပညာပေးတော်ရှိနေမှာဆိုရင်ကျူဆိုရယ်ဘူးမျိုးတွေပေါ့လဲဆိုရယ်ရှိတယ်ပေါ့ဖြစ်တယ်ပါ။ကျွန်တော်မတန်ဆွမ်းသူတို့ကတော့ပေါ့နော်အမျိုးအစားလေးမျိုးနဲ့တာမန်အားဖြစ်ပေါ့နော်တပ်ပတ်တယ်ပေါ့။အဲ့ဒါကတော့အမြင်အာရုံမတန်ဆွမ်းအကြအာရုံမတန်ဆွမ်းမြန်ရည်မတန်ဆွမ်းနဲ့ကိုယ်ခန္ဓာမတန်ဆွမ်းဆိုပြီးတော့မှတာမန်အားဖြစ်မတန်ဆွမ်းမှုလေးမျိုးဖွင့်ချတာပါရှင်။ဟုတ်ကဲ့ပါဆရာရှင်မတန်ဆွမ်းသူတွေရဲ့အတွက်ပေါ့နော်ပြန်တန်းထားတဲ့အခွင့်အရေးနဲ့ဥပဒေမျိုးတွေလည်းမျှဝေပါမယ်။ဟုတ်ကဲ့ပါဒီမတန်ဆွမ်းသူများရဲ့အခွင့်အရေးဥပဒေမှာဆိုလို့ရှိရင်ပေါ့နော်ဒီမတန်ဆွမ်းသူများရဲ့အခွင့်အရေးနဲ့ပတ်သက်ပြီးတော့အခန်းလေးမှာပြဌာန်းထားတယ်ပေါ့။အဲ့မှာဘာကြီးပြဌာန်းထားလဲဆိုလို့ရှိရင်ဒီအလုံးလုံးကိုင်နိုင်စွမ်းမရှိရဲ့ပေါ့နော်မတန်ဆွမ်းသူတွေအတွက်ကိုလိုအပ်တဲ့အခြေခံစာဝတ်နေရင်းနဲ့မတန်ဆွမ်းမှုအဆင့်လိုက်ကိုနိုင်ငံတော်ကထောက်ခံပေးရမယ်ဆိုပြီးတော့ကျွန်တော်ပြဌာန်းထားရှိရဲ့ပေါ့နော်။နောက်တစ်ချက်ကကြတော့ဒီအခန်းအမစနစ်မှာဆိုရင်မတင်မတန်ဆန်းသူတွေရဲ့ပေါ့နော်လူမျိုးဇာတိကိုယ်ဝေယဘာသာရာလူဌာနအဆင့်အတန်းရင်းချေမှုတွေပေါ့နော်ပြီးရင်မျိုးသားအမျိုးသမီးစည်းရင်းချမ်းသာမခွဲခြားပေးတဲ့မှာဥပဒေအရမှာဆိုလို့ရှိရင်အခြားသူတွေနဲ့တန်းလူခံစားခွင့်ရှိစေရမယ်ဆိုပြီးပြောထားပြီးတော့မှာပုံမှန်14ပါဆိုလို့ရှိရင်လည်းဒီမတန်ဆန်းသူတွေရာဖြစ်ရှင်ပညာသင်ကြားခွင့်တွေပဒင်းရှင်းလက်ရုပ်တုံးဆွဲပိုင်ခွင့်နဲ့ကျန်းမာရေးဆောင်ရှောက်မှုခံယူပိုင်ခွင့်တွေနောက်ပြီးဝေးရပါအသက်ရှင်တန်ခွင့်လို့နောက်ပြီးလွတ်လပ်စွာပြောဆိုပိုင်ခွင့်ကိုယ်ပိုင်ခွင့်တွေဒီလူခွင့်ရင်းနဲ့အရှိန်ကလူလက်ခွင့်တွေနဲ့အခြားမျိုးလူများနေလို့ပေါ့နော်ခံစားဖို့ရှိစီရမယ်ဆိုပြီးတော့မှသူကပြောထားတဲ့အပြေအမှဒီမတန်ဆန်းသူတွေရဲ့ရပိုင်ခွင့်အခွင့်အရေးတစ်ခုခုနဲ့ပတ်သက်ပြီးတော့ပေါ့နော်တရားမှကြောင်းအရာတရားဆက်ဆိုရမယ်ဆိုလို့ရှိရင်သူတို့တွေကိုရုံးခုကိလို့ခွင့်ပြုရမယ်ဆိုပြီးတော့မှပြဋ္ဌာန်းထားပါရှင်။ဟုတ်ပါဆရာရှင်မတန်ဆန်းသူများအခွင့်အရေးနဲ့ဆိုင်ရတော့ဥပဒေနဲ့ပတ်သက်ပြီးဆရာမဆုတောင်းတာတော့ဒီလိုဆိုလို့ရှိရင်ပါလေ။ဒါပြတ်ပေါ့နော်။ဘာဖြစ်ပါများဆရာမဒီနေ့ဖြစ်ဆက်ဆွေးနွေးကြတာလည်းရှိတယ်။ဆွေးနွေးပါမယ်ရှင်။ဟုတ်ကဲ့ပါ။အဲ့တော့ဒီမတန်ဆန်းသူမတန်ပေမဲ့ဆွမ်းတဲ့လူတွေပေါ့နော်။နိုင်ငံလုံးကနေပြီးတော့ဘလောက်တောင်အသိမှတ်ပြုထားတယ်၊ဘလောက်တောင်ဥပဒေနဲ့ကာကွယ်ပေးထားတယ်၊အခွင့်အရေးတွေလည်းဘလောက်ပြောင်းပေးထားတယ်ဆိုတာကိုဒီမတန်ပေမဲ့ဆွမ်းတဲ့လူတွေအနေနဲ့ဒီတော့ရှင်လေးကိုကြည့်ပြီးတော့အကြောင်းသိရှိပြီးတော့မှဒီလိုရှင်းပြရမယ်လမ်းအတွက်ပုံပုံပြီးတော့အင်အားတွေရရှိပါစေ။အခြားသူတွေအနေနဲ့လည်းမတန်ပေမဲ့ဆွမ်းတဲ့ဒီမတန်ဆန်းသူကိုပြောမှာပေါ့နော်။တန်တူညီများဆက်ဆံပြီးတော့မှဖွဲ့စားဆက်ဆံတာလေးပြုလုပ်လို့ရအောင်ဆိုတော့သိရှိသွားကြည့်ရအောင်။ဒီတော့ရှင်လေးကိုကြည့်ပြီးတော့အကျိုးကျေးဇူးပြုဆောင်ကြရရှိလိမ့်မယ်လို့ပြောပါတယ်ရှင်။ကဲဆရာမရှင်ကြည့်ကြည့်ပြချင်တယ်နော်ဆက်ပြီးပါဆရာမလေးရဲ့ပုပ္ပတ္တိမြို့နယ်ရင်ကြိုင်းနဲ့ပြည်သူ့ဆက်ဆံရေးဌာနကိုပြောတော့ဒီလိုမျိုးပြည်သူများဆွေးနွေးကြရအောင်ကုလီပြည်ရဲ့ဖော်ဖိတ်ပေါ်ပြီးတော့ဆွေးနွေးကြည့်ရတဲ့အကြောင်းကြည့်ချင်ပါတယ်ပုပ္ပတိတိမျိုးနဲ့ပြန်ချားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနအနေဖြင့်ပြည်သူများအသိပညာဗဟုသုတရရှိစေရန်အွန်လိုင်းမှာတက်ဆက်အသိပညာပေးစီစဉ်များကိုရိုက်ကူးထုတ်လွှင့်ပေးလျက်ရှိရာယနေ့ရိုက်ကူးထုတ်လွှင့်သည့်မတန်ဆွမ်းသူများ၏အခွင့်အရေးဆိုင်ရာအသိပညာပေးတော်လျှို့ကိုဝီလက်ပုပ္ပတိတိ Facebook page တွင်ထုတ်လွှင့်ပေးသွားမှာဖြစ်ပါရဲ့ရှင်။ဒီသတင်းကိုတော့ပုပ္ပတိတိမျိုးနဲ့ပြန်ဆက်ကရိုက်ကူးပေးပို့ထားတာဖြစ်ပါရဲ့ရှင်။